ရုရှားနဲ့တရုတ်နှစ်နိုင်ငံဆက်ဆံရေးမှာတမိုင်းတစ်လျှောက်အကောင်းဆုံးနေသားတွေရှိနေပြီးဆက်ဘက်ဆိုင်ရာဆက်ဆံရေးကိုပုံမမြင့်တင်လို့ကြောင်းရုရှားသမ္မတဗလာဒီမာပူတင်ကတရုတ်သမ္မတရှီဂျင်ဖင်ကိုပြောကြားခဲ့ပါတယ်။ခေါင်းဆောင်နှစ်ဦးဟာဒီဇင်ဘာလ30ရက်နေ့ဗီဒီယိုလင့်မှတစ်ဆင့်ဆက်တွယ်ပြောကြားခဲ့ခြင်းဖြစ်ပြီးလာမယ့်2023ခုနှစ်မှာရှီဂျင်ဖင်အနေနဲ့ရုရှားတို့လာရောက်လည်ပတ်ရန်မျှော်လင့်ထားကြောင်းပူတင်ကပြောပါတယ်။တို့တော့အဆိုပါခီးစဉ်အမှန်တကယ်ဖြစ်ပေါ်လာမယ်ဆိုပါကသူကယူကရိန်းရေးနဲ့ပတ်သက်ပြီးတရုတ်ကရုရှားဘက်ကရှိနေခြင်းဆိုတဲ့ကိုလူသိရှင်ညာထုတ်ပေါ်ပြတာချင်းလည်းဖြစ်ပါတယ်။တရုတ်နိုင်ငံမှာရုပ်တံမှာထုတ်လွှင့်တဲ့ဗီဒီယိုဆွေးနွေးပွဲမှာပူတင်ကမိတ်ဆွေကြီးလာရောက်လည်ပတ်ရန်မျှော်လင့်နေပါတယ်။လာမယ့်နှွေရီမှာမော်စကိုတို့နိုင်ငံတော်ခီးစဉ်ပြန်လာရောက်လည်ပတ်ရန်မျှော်လင့်နေပါတယ်လို့ပြောခဲ့ပါတယ်။အဆိုပါခီးစဉ်ဟာရုရှားတရုတ်နိုင်ငံကြားနေကတဲ့ဆက်ဆံရေးကိုကမ္ဘာကြီးတို့ပြတာချင်းဖြစ်တယ်လို့လည်းပူတင်ကပြောပါတယ်။ရှင်းမနေကြစကားပြောဆုံးမှာပူတင်ကရုရှားတရုတ်ဆက်ဆံရေးတိုးတက်လာမှုဟာတင်ညာရေးကဏ္ဍတစ်ခုဖြစ်အရေးပါကြောင်းပြောပြီးနိုင်ငံခြားစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်များမြင့်တင်သွားရင်ရည်ရွယ်ထားတယ်လို့လည်းပြောပါတယ်။ရှီရဲ့တုတ်ပြန်ပြောဆုံးမှာတရုတ်နိုင်ငံအနေနဲ့ရုရှားနဲ့မဟာဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုကိုမြင့်တင်ရင်အစင်းနဲ့ရှိနေကြောင်းလည်းပြောခဲ့ပါတယ်။ယခုလာဆော့ဝိုက်မှာနိုင်ငံရည်တံများပူးပေါင်းစေလေးခြင်းမှုလှုပ်ဆောင်ခဲ့ပြီးအာရှပစိဖိတ်ဒေသမှာအမေရိကန်တို့ရဲ့ရှယ်လုံများကိုတုတ်ပြန်လှုပ်ဆောင်ခြင်းဖြစ်ကြောင်းရုရှားစစ်ဘက်အကြီးအကဲများကပြောပါတယ်။ရှီရဲ့တုတ်ပြန်မှုမှာရုရှားနိုင်ငံဟာပြည်ထောင်များကိုတန်တမာရေးသွေးဆောင်ညှိနှိုင်းမှုများအရဖြည့်ရှင်းရန်ဘယ်တော့မှခါမှနောက်မဆုတ်ခဲ့ကြအောင်အဆိုပါချက်ကိုတရုတ်နိုင်ငံအနေနဲ့အတိအမှတ်ပြုကြောင်းပြောကြားခဲ့တယ်လို့နိုင်ငံပိုင်းမီဒီယာ CCTV တွင်ဖော်ပြခဲ့ပါတယ်။ယူကရိန်းရေးနဲ့ပတ်သက်ပြီးတော့လည်းရှီကယူကရိန်းငြိမ်းချမ်းရေးဆွေးနွေးပွဲလမ်းကြောင်းမှာချုံးဝင့်နေမှာမဟုတ်ကြောင်းတရုတ်နိုင်ငံအဲ့ဒီအရေးနဲ့ပတ်သက်ပြီးမျှတစွာရည်တည်ချက်သဘောထားကိုဆက်လက်ဆွေးကြံထားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ရေကန်ဦးဆောင်တဲ့အနောက်ဆွေရဲ့ဗိုလ်ချုပ်ဆုံးမှုနဲ့ပတ်သက်ပြီးလက်မခံတဲ့သဘောထားမှာတရုတ်နဲ့ရုရှားတို့ကြားအတွဲပြင်ပိုင်းဆိုင်ရာနှိမ့်လွယ်မှုရှိတယ်လို့လည်းရှီရဲ့ပြောဆိုမှုမှာပါဝင်ပါတယ်။